pare jija jija jo jad kuma tata mingile jija jija jo jad kuma uku dodo le jija jija jo jad kuma namari mama kuku jile jija jo jad kuma acha ba acha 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 ba Achaba, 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 oh, achaba, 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 achaba. Tiene canciones que a mi hago bien, no se me vayan a la misma bien, lo voy a ir a mi hogar, ya son que a mi hago bien. จาบาจาบาจาบาจาโหฉันต้องบอกอาจาบาจาเนี่ยแหละอะไรอาจาบาตะลุ้มไม่ย่าล่ะโอ้งาบัวตะชิ้นสุดแล้วไม่ปี้ไม่ส่งเนี่ยสู้อ่ะเหรอฮะโหกูเนี่ยชอบเลยอ่ะเปียวล้ายเปียวล่ะบ่โหฉิกูมีเสียสิเอ๊ะมาไม่บ่โหอันแลฟิวสุดแล้วอะติเปติติเด้บาเลยงั้นเนี่ยฉิเด้อ่ะกูเลยไม่ฉิบาเลยอืมลุญาอีอืมโหเต้ก็ပြောเสียสิมาจ๊ะกูมาจ๊ะเอ่อฮอปอซายเฮ้บุเบ้ซายวยจ้วยหมดล่ะเห็นมู้ดิเสียงป่ะล่ะตะเกเรวยจ้วยอย่างปะสันมาไม่ใช่ป่ะอูแม่ใช่แหละลงมาไม่หลุดอ่ะเกมแม่ถ่ายซ่อเลยตะเนอ๋อเกมซ่อเลยสอกูมายีวยแจ่ใช่ดิถ้ายีวยแจ่เกมซ่อเลยสออะเปียวโลไม่เอาดิกูมายีวยแจ่กางต้องใช่ไอ้บ่ารองโอ้พ้งเป๋กองอ๋อลูกตะเกยี้ပြောเนี่ยทีโอ้บ่าเดะมึงกูตะเกยฉิดอ่ะตะเกยบ่าเมนเนี่ยกูเนี่ยญาเนี่ยมึงตื่นตองตื่นเดท้ามาบ่าต่อบ่าเฮ้อ๋อเมนเนี่ยกูเนี่ยโหป้องพี่เองเลยเมนมีบ้าดิอ่ะตะโบตูยิงเมนโหชวยตะซินซาเซ็งตะซินซาเล็บผ่วยมาต่อมาโหเมนเนี่ยกูเนี่ยตะเกลุอยู่ผิดตัวเองเลยเมนโหดัชสีใสอัจฉิยุเว้ยไปมาเฮ้ตะเกล่ะต่อมาเฮ้เมดัชสีใสจะรอโลจินบ่าอ๋อตะเกบ่ากูอ่ะตะเกซิ้นเย่บ่ากูรู้มีบ้าดิอ่ะปะมาอาซีวะเนี่ยลุกซ่าเดมีตาสุบ่าเมนอภิโหกระโดดบ่าเมนอภิหลุมโยตุ๊ญ้ากูขาวหมုံဖြတ်ပြီးတော့ရှားသမ ्या ကိုဂုံသွေးဆုပ်လူတွေကိုမညာမတာရုပ်ကအချိန်မစီးတဲ့ရုပ်တနေကုန်ထိုင်ကြည့်လို့စက်တွေတစက်မှမရှိတဲ့ရုပ်ရုပ်ကကလေးကချေအုတ်ကြားမြက်ပေါက်ဓာတ်တိုင်တေပန်းဘန်ဒါစားဆုပ်ကြံပက်ချီးကုန်းတဲ့ရုပ်မျိုးကိုနဲ့လျှောက်လေရတာပျော်လာရင်ဟာဟာဟဲ့လားဟာကျွန်တော်ကောင်မလေးကဘလို့ပြလို့ဘလူးရုပ်ကြီးပေါက်သွားလဲရှည်ရဲမနေနဲ့လာသာဒီကိုလာသာဟုတ်ကဲ့မိဘရကောဟမ်မိဘရလေအလေကစကားဝဲဤဘူးတီခဲန်းဒီပါကလာလဲနေသူထူပေးပါရေဟုတ်တယ်ခင်ဗျာများများနေပြီဦးလေးစကားပုံနေများနေငါတော်သားတွေထုတ်ထိတ်ရောက်နေဟိုစိတ်ကိုအေးထားပါဦးလေးအေးခုနမင်းနဲ့ဖြောက်လဲနေတာအဲ့ဒါငါသိချဲ့တယ်ငါရဲ့သမူးအော်သမီးသမီးဘယ်ကသမူးတော့သမီးသမီးဟဲ့ဟုတ်မိဘရလေမိမိဘတွေကဘာလုပ်လဲပညာရေးချင်းဘယ်လောက်ဘယ်ရကွမှာနေလဲဘာလုံးလုံးခက်စားပေါ့ဦးလေးကဟိုမှတ်ပုံနေရုံးလာလားငါလားဘွားကာဟောသူရောငါလုံးသေသွားမယ်စိတ်စိတ်စိတ်အေးထားပါဦးပြောသားမေဘယ်ရကောင်းအော်ကျွန်တော်ကဒီရန်ကုန်ပါဗျာညီသားမောင်ဟုတ်မင်းဖေးမေရှိသေးလားအာအဖေကသုံးလအတိုးမတတ်ဘူးလားအတိုးများတယ်20တိုးဦးလေးရဲ့အေးသုံးလကြော်သွားပြောလို့မကောင်းဘူးပါပြောလို့မရဘူးကျွန်တော်လည်းပြောတာပဲတောင်းမှန်တယ်ဦးလေးရဲ့ဟိုဦးလေးဘာလဲပြောနေလဲကျွန်တော်ဖေအသေးသွားပြီဆုံးသွားပြီပြောတာသေသွားပြီသေသွားတာမင်းမေရောဟိုအမေကအလုတ်ကြီးကန်ကြီးလုတ်ပါတယ်ခင်ဗျဘာလုတ်ဟိုကန်းနားမှာပဲပြုတ်ရောက်ပါတယ်ဒီပန်းကိုကောင်းမရလို့ပဲတိတ်ဆန်းရှာပါ you are mock ဖာခယူအဘာတွေပြောနေဦးလေအဲ့ဆာရှေမနေနဲ့ဟုတ်ငါဘာလို့လဲမင်းသိတယ်မဟုတ်လားဟာသိတာဗောဦးလေးကလည်းအေးစိုက်ကန်းနင်းနဲ့ဖိုးတုံမလားအခုဂွေလိန်လို့ရက်ထားဩဖောက်ကျိုးမယ်ဦးလေးကလည်းဟောလုံးသိတော့မယ်ဘာဆိုင်ကနေဟမ်အမေရိကလက်စ်ဘီကတ်လန်ဒန်အာလန်ဒန်တော့မသိဘူးမာဘီရတော့သိတယ်ဗျာတလိပ်နေရတော့ပော့ရှော့ရေနုံးတော့တရားပဲရှိရဈေးတက်သွားတာဟုတ်ကဲ့မင်းဆက်လိုက်ပြီးမေးနေရမှာဟုတ်ကဲ့ငါလန်ဒန်တို့အမေရိကတို့မှာကုမ္ပဏီအကြီးတွေထောင်ထားတာအော်တထဲမိုးပွင့်မိုးပွင့်တထဲအရှေ့တောင်အာရှနေကြာစီခွန်ရောင်းဝယ်ရေးဟာမဟုတ်လေအနောက်ဥရောပရေးတန်ဘူးခွန်ရောင်းဝယ်ရေးဟာတောင်ဥရောပနွားချီကြောက်ပွင်းကုန်ထုတ်ကုန်ဟာဦးလေးဒီလိုကုမ္ပဏီတွေထောင်လာတဲ့တထေးကွာဦးလေးတခုမှလည်းမကောင်းပါဘူးဗျာရှည်မနေနဲ့ဟုတ်ကဲ့ငါသမီးလေးကိုငါကရွှေလင်းဘန်းနဲ့အချင်းစင်မင်းမွေးထားဟုတ်ကဲ့ဟင်
မင်းလိုအပေတေအတို့ဆဟင်ပလက်ဖောင်းကောင်းအိုဓာတ်တိုင်တေပန်ကြံပတ်ချီကုန်ဘူတာယုံအဖီဆွဲနေရတဲ့ဟင်ကောင်ကမင်းကိုဗစ်လက်နဲ့ရွှေခွက်နိုင်ရှင်လားအနူလက်ပါဗျာဘယ်ဟင်အနူလက်ကကုလို့ရသေးတယ်ကိုဗစ်လက်ကပြောင်းလာတက်သွားမယ်အော်ဟုတ်ကဲ့နားလဲဟုတ်ကဲ့6ပြီဟုတ်ကဲ့အဲ့တော့မင်းချောတယ်ချောတယ်မလားအေးမင်းပုံကြည့်ရတာတော့ပတ်စံတာမချမ်းသာတာဟုတ်ကဲ့ဇာရိတ္တလည်းညံ့မဲ့ပုံနဲ့မညံ့တော့ဘူးကောင်းပါလေအဲ့တော့မင်းငါသမီးလေးကိုတကယ်နှစ်နှစ်ကာကာချစ်တယ်ဆိုရင်မင်းအမေကိုခေါ်လာပြီးတော့ငါအိမ်မှာမိသားဖာသားပြီးလာတောင်းရန်ငါအချိန်နေကြည့်လို့သဘောတူသိရင်တူမယ်ရှင်းနေနော်ဟုတ်ကဲ့ပါဖင်ပေးရော့ယူလိုက်အေးပါကလေးဟဲ့ကောင်ဟုတ်ကဲ့ဟမ်မပေးစားသူရောက်ခမောက်ပါရန်ရှာနေဩချစ်လက်ဆန်တာပါဦးလေးရလေအေးဟုတ်ကဲ့မင်းသိထားဖို့ကတော့တူနကိုတဲဟုတ်ပြမနေရနေရသမီးကိုတူရဲရဲချစ်တယ်ချစ်တယ်ပရဏဆိုတဲ့ဇကားတွေဟာရုပ်ရှင်နေမူလာရန်နေဝင်ပေါ်လိုက်ကျင်နေဝင်မင်းနဲ့ငါနဲ့ကိုအပေါလမ်းမတည့်ဘူးဦးလေးခင်းလို့စတာပါဦးလေးရလေအေးအဲ့တော့မင်းဒီနေ့ဖိုးကတော့ငါမျက်စိရှေ့အမြန်ဆုံးထွက်သွား You bloody fool, get out! အဲ့ဒါဘာပြောတာလဲ?ငါလည်းမသိဘူး။ဟာမသိဘဲနဲ့ရှာရှင်းရဦးလေးရတယ်။ဟုတ်ဦးလေးကျွန်တော်သွားမယ်နော်။သွား။ကျွန်တော်လာတောင်းမယ်နော်လူကြီးဆောင်ရနေဟုတ်။ဦးလေးကျွန်တော်သွားမယ်နော်သိလား။လာတောင်းမယ်စိတ်ချနော်။ခဏလေးစား။ဟာနေနေသွား။ဦးလေးကျွန်တော်သွားတော့။သွားတာဖြစ်နှာခမ်းမွေးတွေတော့ပြော်ကြလာပြီကွာ။ဟမ်?သမီးလေးတော်လှတော်လှ။ရောက်မှမျက်စိထွက်ဖဲ့တီအောင်သဲဆိုပြီးငေါ့မထီးမြဲမြင်လောက်တာမောင်အဖြစ်တွေကိုလာကြည့်လဲပါအောင်သွားလေသူဝိမုံရွှေရယ်ဟွန်းဖဲ့ရငါပေါလေးမွေးတယ်လို့မွေးထားတယ်ငါသမီးကိုဘာမဟုတ်တဲ့နှုတ်ဆုပ်ကုတ်ဆိုအလူလဲနဲ့ရွှေခွက်နှိုက်ငါလည်းစီးပွားရေးပညာရှင်ပဲအဲ့ဒီတော့ဒီကောင်းကိုလှလှပပကလဲသားချီရတွေ့မယ်ငါနဲ့တွေ့မယ်ဦးလေးအလူကန်ဆိုရင်ကတော့ပါသေးရဲ့ခဏနေမှပြန်လာခဲ့မယ်ခင်ဗျာလူကြီးတွေမရှိလို့မဟုတ်လေဦးလေးအော်ဦးလေးကလူချင်းမဟုတ်ဘူးလားဦးလေးကလည်းလာနောက်နေဦးလေးကငါတော်တော်ကြီးသွားပြီဟုတ်ကဲ့အေးမင်းကငါသမီးကိုယူမယ်ဆိုတော့ဟုတ်ကဲ့မင်းမှာအပြစ်နာစာကြောရှိအဲ့တော့ငါနည်းနည်းလေးလာဆုံးသတ်ဩဟုတ်ကဲ့မာနေတယ်ဟိုအဲ့ဒါဦးလေးပြောမှာနော်ဟုတ်ကဲ့နေတော့မောင်မင်းကအိုးဟိုနေကဦးလေးနဲ့ပန်းချင်တယ်မှာတွေ့လေဩဦးလေးကျွန်တော်မမုတ်မယူမလားငါမမဟုတ်ဘူးငါတေသောပန်းနဲ့ပုံမှာလောက်ပါလေမင်းကငါအမှုမဲ့မဲ့မဲ့ရုပ်ခနဲ့ကြည့်လိုက်တော့မမှတ်မိတာအခုတေချာကြည့်လိုက်မှာသိပြီပေါ့သိဘူးဩသိပြီမင်းစဉ်းစားနေရဟာဟုတ်ကဲ့နော်တေချာပေါ့စားမျက်နှာမှာလဲခြေစီတွေပြန်လို့အာချွေးတွေပါဗျာခြေစီရှိမလားမင်းကငါပြောထားတယ်လေမင်းရဲ့အုတ်ထင်းသူခေါ်လာခဲ့ဆိုဗမာလုံးမင်းမေအော်ပါပါတယ်ခင်ဗျပါတယ်ခင်ဗျမင်းမေပါလာအဲဦးလေးသမီးနဲ့ကျွန်တော်နဲ့ချွတ်နေတာကိုအမေကိုပြောထားတယ်ခင်ဗျအိုက်တယ်ကွာဒီချိန်ချွတ်ထားတာကောင်းပါပါရရပါဟဲ့ကောင်ဗျာချစ်နေတာအော်ချစ်နေတာမင်းစကားကိုရှုပ်ရှုပ်မလုံးနဲ့ဟုတ်ကဲ့ဟုတ်ကဲ့ငါတယောက်ထဲရှုပ်နေတာမင်းစကားတွေနဲ့ထပ်မရှုပ်ချင်ဘူးဦးလေးကိုခင်လို့စတာပါဦးလေးရလေအော်ပါလေမင်းခေါ်လိုက်ပါဟုတ်ဟုတ်ကဲ့ဟုတ်ကဲ့အိုမေအော်နာမည်လေးကမအိုးမေတဲ့လားဟုတ်တယ်ကိုရီးယားနာမည်လေးကဗျာဆန်နဲ့ကွာမဟုတ်ဘူးအမေကိုချစ်စနေနဲ့အိုမေအဲအိုမေအဲဟုတ်ကဲ့ဒီကောင်လေးသားမီလေးချုပ်တာပဲအိုမေအိုမေလာလိုက်ရပြီမေထောက်မှာထောက်မှာထိုင်မှာရှာခလုတ်တိုက်သွားထိုင်မှာအော်ဖြည်းဖြည်းလုပ်ပါအင်းကြီးရဲ့ထိုင်ဝင်မင်းမရကြမ်းမကြီးမကောင်းဘူးလားဘာဖြစ်လဲမျက်စိတွေပြာနေ
อ๋อไอ้กาแช่ลุกผ่าล่ะเฮ้ยอะล่ะบ่อ๋อกาแช่ซุ่ซ่าโอเคอะแต่จี้เป็นเนี่ยมาเป็ดซี้ได้อูเนเน่တော့จั่นนี่ล่ะบ่ดาမျိုးตะโยตะตินเลปุ่ยเป็นต้องเนี่ยแซ่นิดหลอกก็อีซี่โอ้ยโอ้อูเลยหมูจนต้องมิงลาตองล่ะอูเลมิงลาตองบ่ๆตายเอ๊ะเอี้ยกาอะฮองนี่ตะดิยาก่อล่ะเลยจองพโยนดาเนี่ยจองมาอีเนี่ยอ๋อเนี่ยอ๋อ เจ้าหมายลูกบ่ရှင်ขะมะเนี่ยน่ะเจ้ายังจ้าจ๋าเนี่ยสรแล้วเจ้าหมายผิดตัวอ๋อดาเนี่ยพญาตะกาอีจุยอ๋อพญาตะกาอีลูกซ้ํามาเบ้เนี่ยพญาตะกาอีพญาตะกาอีเนี่ยเราวันตั้งออกเลยရှင်โอเคပါยาจม้าลองกันก็เลยกิสซ่าတော့ปอนเนาะอืมตาเนี่ยตะมีตาอีตะมีบ่อ๋อตะเยลูจินลูกตะเยลูจินเนาะลิอะล่ะซ้ายเสียได้สีตั้วเวลิอ๋อตะเยดิตะบ่งหิคุซ่าใส่ดีดิเนี่ยย้อတော့ลิปัสสาช้าดาบาดิเปียวน่ะโหลบาตะอีกิ
sister. สิสะสิสะสิสะไทยนาตรีทาบ่บ่าวรู้เลยงายุติไอ้ติบ่บ่าไทยสิสะบาลีเปียวน่ะเลยရှင်มันรู้สิสะสิสะดาเลยไอ้หลูงายุติบ่บ่าไทยสิสะบาลีเปียวน่ะเลยရှင်มันรู้สิสะสิสะดาอ๋อจ้องลั่นจ้องลั่นอ๋อจ้องลั่นโอเคจ้องลั่นเนี่ยเตะแต่ฝั่วบ่ล่ะกุ้ยเนี่ยไม่รู้ละลั่นโจเลี่ยวอยู่กุ้ยแหละอ๋อไอ้หลูล่ะอ๋อไอ้หลูเนี่ยเนี่ยชีรวยจิอ๋อบาลีเปียวน่ะเลยจ้องลั่นนี่ล่ะมีสิสะจ้องลั่นไม่กิษะ
ကိစ္စလားဆွေးနွေးတာရှင်ပြပါလေเจ้าမယူတွေ့လိုက်တာနဲ့ကျွန်တော်ကသဘောတူခြင်းနဲ့စိတ်ကတဝက်လောက်ဖြစ်သွားဝန်နေလိုက်တာအော်ตาလူလို့အော်ตาလေးလူလေးလူလေးအခုတလောဗျာရှာခဏခဏခလုတ်တိုက်ဟုတ်ကဲ့ပေါ်နောက်မှာသမီးလေးရှိတယ်ဟာလားအေးစေးစကားပြောကြအဲသူလေးသဘောကောင်းတယ်ဦးလေးဟုတ်ကဲ့ရှင်ပြပြီဟိုဦးလေးကျွန်တော်နဲ့ညာရင်ဘာမှမပူနဲ့နော်ကျွန်တော်တင်နန်းနေအများကြီးတက်ထားပါတယ်ခင်ဗျာโอ้ตื่นนั้นนี่ตัดท่าตื่นนั้นนี่ตัดท่าบาตื่นนั้นนี่โหมันเงยๆท่านี่ตื่นนั้นมาดาดอลลาร์เนี่ยยามโอเคโอเคโอ้ขึ้นมันเงยๆท่านี่โคเรียลงวอลงโคตื่นนั้นตัดดิครับโอเคอายตัดท่าตั้วโอเคตัดๆๆอุ๊ยตั้วมั้ยเนาะเต้ตั้วมั้ยตั้วเหรอไอ้ลูกคลีอ่ะตั้วนี่ยังตั้วตั้วเหรอตั้วมาสมကောင်လေးကဆင်းရဲပဲမဲ့ဥပဒေရုပ်လေးကြည့်လိုက်တာနဲ့ကျုပ်လူခဲခံမညမှာဟောကျိုးသားမဲ့ပုံကျေးဇူးပါပဲအเจ้าတို့ခါကြီးရဲ့အခုမအေအိုမြင်လိုက်တော့ပို့ဆင်းပြေသွားဟိုကျွန်တော်လည်းဖအေးတစ်ခုသမီးတစ်ခုဟလားတအိမ်လုံးမှာနှစ်ခုပဲရှိဟလားတယောက်တစ်ခုစီခွဲစားပေါ့မဟုတ်ပါလိမ့်ရာကြီးမဟုတ်လေနှစ်ယောက်ပဲရှိတာဟောကျွန်မကလည်းအဲ့လိုပါပဲကျွန်မမှလည်းလေဒီသားလေးတယောက်ပဲရှိတာခမည်းအမျိုးသားဆုံးသွားပြီဆိုရှင်ရှင်ပါလေးပြောနေတာလေကျွန်မမိထားတဲ့ဟိုးအတိတ်ကဆက်ချောင်းနေဟောဟိုအတိတ်ကဆိုလည်းပြီးရောပဲလင်ညှို့ထိုးနေရှင်ဘာဖြစ်လို့ကျွန်မစိတ်ဆင်းရဲအောင်ပြန်လဲတူးဆွာခြင်းရတာလေပြန်လဲကျောင်းမကြီးတူးခြင်းဒီဘက်မှာတူးပါဗျာဒီဘက်မှာလာမတူးနဲ့ဟိုအန်ဒရရှိမဘောက်ကျမဘယ်တန်းဆိုတော့ဘယ်နဲ့တူးမိတာပါရပါတယ်ကျောင်းမကြီးချက်နိုင်မပြောမရသေးနဲ့ကျောင်းတခါကြီးရဲ့ရပါတယ်ဗျာဒါနဲ့ကျောင်းတခါကြီးရဲ့အိမ်သူတထားဆုံးတာလဲကြာပြီလားယင်ကြာပြီဗျာအဲ့ဒါကျွန်တော်မစင်ကျင်လို့ကျွန်တော်မိမကျွန်တော်သမီးလေးမွေးပြီးမိတွင်နဲ့မှာဆုံးသွားချာမိတွင်နဲ့မှာကိုမိုးပွင့်ရင်မတင့်တော်ဘူးဆိုတော့ကျွန်တော်ကဇော့အမလီရှင်ပါလေးတော့လုပ်လိုက်တာမစင်ကြီးလို့ပြေးသွားတာအမလီရှင်ရက်ဆက်လိုက်တာ55ရက်လောက်တော့ဆောင်းမှာဗောဘာတွေပြောနေတာဒီဘာတွေပြောတာတော့လို့မိတွင်နဲ့မှာလေငရုတ်ပြီးစားတော့မိစားခြင်းလဲဆိုငရုတ်ပြီးလှော်လိုက်တာအော်အဲ့ဒါထည့်ပြောတာငရုတ်ပြီးညှော်မိကိုတက်ဆုံးသွားတာအော်ဆင်ကောင်းလိုက်တာရှင်ကျုပ်လည်းမိထားတဲ့ကျုပ်ဘဝရဲ့အတိတ်အပန်းစအဟောင်းနေဟာခမားနဲ့တွေ့မှာအဆုတ်ပြီဖြစ်လာပြီဗျာဘိုးဘေးစံဝယ်တော့ဆိုတော့ဝယ်ကနေရှိနေတာပေါ့ရှင်ရောကျေသိနေတာပါဩဘာလို့ပြောနေလဲအဟောင်းနေရအတိတ်ဖြစ်အောင်မလုပ်ပါနဲ့ဒီလိုပြောဩဟောင်းနဲ့နောက်တော့ဆုတ်ပြီပေါ့ဗျာဘာလို့ရှင်ဟိုသားလေးနဲ့သမီးလေးနဲ့ဟိုသဘောတူပြီပါလို့မြစ်တရက်ခံနေမှာရပါတယ်ဗျာခလေးတွေကငယ်သေးတယ်ငယ်သေးပဲအချိန်ရှိပါသေးတယ်ရှိပါတယ်ငယ်တော့ငယ်ပါကျုပ်တို့ကအချိန်နှဲသွားဟုတ်ကဲ့
ခမားကလည်းတကူကြီးတကူကြီးပါတုတ်ထိုးမမုတ်ဆိုးမပါမုတ်ဆိုးမမုတ်ဆိုးမကျုပ်ကလည်းမုတ်ဆိုးကိုမုတ်ဆိုးကိုတွင်းဝမ်းလှုပ်လိုက်ရင်အဆင်ပြေတာပေါ့နှစ်ယောက်တဲ့အိမ်မက်ဟာနှစ်ယောက်တဲ့အိမ်မက်အိုးကျွန်တော်တို့ရွယ်ဆိုတာနေဝင်ကန်လေးမှာထွက်လာတဲ့ပဇွန်စီအောင်မြစ်တာတရားတွင်ကြီးကျမပဇွန်စီမစားဘူးရှင်ဘာဖြစ်လို့လဲဗျာလို့ပဇွန်စီအားကြီးရစားဦးစီလေးနဲ့ပြောင်းပေးပါပဲစီကပူစီဒါဘောစီဟောဘာတွေပြောနေတာတို့ဒီဦးနေပဇွန်စီဆိုရနေဝင်ကန်လေးပဇွန်စီအောင်အချစ်ဆိုဩအဲ့ဒါတွေပြောဆုံးသက်ချစ်ဒါပါရှင်ဒါနဲ့တထေးရနာမည်ကဩကျွန်တော်နာမည်ကျွန်တော်နာမည်ကမိုးပွင့်ဩချစ်တဲ့လူတွေကပွင့်ပွင့်လို့ခေါ်တယ်โอเคပါရှင်စောက်ငင်ကတ်တဲ့လူတွေကတော့ကိုရမှာစောက်ပွင့်လို့ခေါ်တယ်။ဟုတ်အဲ့စောက်ပွင့်လေးနဲ့ပိုလိုက်တယ်ဒီညနာ။ကျုံနှုံးတုတ်ကြွေးလိုက်မစားသွားမှာ။မလေးတိတ်ကောင်းတာချက်သူနေလေးပါပါလေးဘာလို့ပြောနာတော့ရှင်ရလဲ။ဒါနဲ့ကျောင်းမကြီးနာမည်ကဘူးလေးလေ။အင်းဘူးလေးမဟုတ်ဘူးလေဘူးကြီးသူက။ဟုတ်လေဘသူလေးလေ။အဲ့လိုပြောင်းပြောလေ။ဟိုကျမနာမည်ကမပူပါတဲ့တော့။အော်။အလေးရှည်လိုက်တဲ့អော်ကြီးကလည်းရပါပြီနည်းနည်းပါပါអော်လိုက်လေ။နာမည်ကမပ်ပူမပ်ပူပါတို့ကတော့ချစ်စနိုးနဲ့ပူလေးလိုပဲခေါ်လိုက်တော့မယ်ကွာရှာတယ်ဘလူပဲခေါ်ခေါ်ပေါ့ကျောင်းမကြီးရှင်ဒီကိစ္စမျိုးဆိုတာဒီတိုင်းထားရင်ဓာတ်လိုပဲမပွေးပဲထားရင်တုံးသွားတယ်တပင်လဲမှုတပင်ထူဆိုသလိုဟုတ်ကဲ့နောက်အိမ်အောင်လေးပါလေးပြုတ်ဖို့မစင်စားဘူးလားအိုးရှင်လည်းအသက်တွေပဲကြီးလာပြီရရင်ယူမှာပေါ့ဟောဘာလို့ပြောနေတာလဲမငင်းပါနဲ့ကြောက်ပါကြီးဩဒီကရောင်တက်လို့ပါရှင်ရှင်လည်းဘာလို့ပြောနေကလေးတွေကိစ္စပြောစမ်းမှာကလေးတွေကိစ္စအရင်မရှိဘူးကိုယ်ကိစ္စကိုယ်ရင်ပြောရမှာကိုယ်ကိစ္စပါသူတို့ကငယ်သေးတယ်ကြောက်ပါကြီးရှင်အောင်ငားခဲ့ရတာကြာပါပြီအမလေးမျက်နှာကြီးကြည့်ရတာကြောက်တယ်အခုလေနှလုံးသားကိုပေါ့ချပလိုက်ချင်တာမလှုပ်ပါနဲ့ရှင်ကျမလည်းပြက်လက်နေတာကြာပါပြီကျောင်းမကြီးစကားနဲ့ပဲပြောရသေးတယ်ဇောကျွေးတွေပြန်နေပြီနော်ကျမလည်းရှင်းမျက်နှာကြီးကြည့်ပြီးတော့ဇောကျွေးတွေပြန်နေပါပြီရှင်ချစ်တယ်ဆိုတာအလှတရားတယောက်နဲ့တယောက်မုန်းနေဆိုမှအကြီးတန်းဟုတ်ပါဘူးကိုတို့အတွက်ဦးစားပေးပြီးစဉ်းစားလဲရအောင်ကျောင်းမကြီးရှင်ဘတ်ရှင်ဘတ်စကားတွေပြောနေတာလေရှင်ဘတ်စကားတွေပြောနေတာလေဘတ်စကားတွေမဟုတ်ပါဘူး WPS တွေပြောနေတာ WPS အရန်ချက်တယ်နော်ဩကျောင်းမကြီးလေမြင်းမြင်းချင်းမဲ့ချင်မိတယ်အေးမိုက်တယ်မြင်းမြင်းချင်းမဲ့ကြိုက်မိတယ်သေဒနာသူ့ပေါ်ထားလို့နောက်ပိုက်ကဘာလဲအေးအေးရဖီလီတက်နေမှာတချင်းပေသွားရှင်ဆိုမှပြင်လဲဆိုလိုက်ပါဒီမှာကိုလိုကန်လန်နေဖြစ်နေတယ်ရှင်ကျောင်းမကြီးရှင်ကိုရဲ့စကားလေးမလေးမျက်နှာရရခဲ့တယ်တိတ်နဲ့ကိုချိန်ဆက်ပြီးအလင်းနဲ့ထားစီချင်ကလေးတွေကိစ္စလာတာလေအဲ့ဒါအရေးမကြီးဘူးအရေးကြီးတာနေဝင်ကန်လေးစီးစာရောင်ထွက်ပေါ်လာတဲ့ပဇွန်စီရောင်အချစ်မလီရပါတယ်ဆိုဒီပဇွန်စီကြည့်ကျွေးနေတော့တာပဲတတိယရွယ်ရောက်နေတဲ့တို့ရဲ့ဒုတိယဝေဒနာကိုခံစားနားလည်ပေးလိုက်ပါကျောင်းမကြီးမလုံးနဲ့လေကျောင်းမကြီးအဲ့လိုဟိုစိတ်တစ်စိတ်မလုံးနဲ့ရားနဲ့မရမလုံးနဲ့လို့ကိုယ်တည်းအရင်လေးကြအောင်ကျောင်းမကြီးကျောင်းမကြီးအလက်ကြီးရှိပါသေးတယ်။ယူသေးသေးသုံးပါရှင်။အော်ဘာလို့ပြောနေတာတော့အသက်ရွယ်လက်ပါသေးတယ်။ဒါပေမဲ့တို့အဲ့ဒါတွေမစဉ်းစားချင်းဘူး။မရတော့ဟမ်ကိုယ့်ရဲ့ချစ်ချင်းမိသားတရားသွားတိုင်းဆေးလို့ပဲ။ဘယ်လိုလုပ်သွားလဲ။ညစ်ပြီးပြန်ပွန်းလို့မရ။အာပြဿနာပဲ။ကျောင်းမကြီးစဉ်းစားပေးမလားမပေးဘူးလား။ဟိုကျွန်တော်ဒါဒီစိတ်ဝင်စားဘူး။အိုးမြောက်ဦးမြောက်ဦး။ရတယ်မလုပ်ပါနဲ့။မြောက်ဦး။ရှင်ရှင်နော်ရှင်နော်တကယ်လုပ်မလို့ဒီမှာကြောက်လာပြီနော်။ဟာဟာဟာမရဘူးရှင်မရဘူးကျောင်းမကြီးမလုံးနဲ့လွဲ့ဟိုတေးကနဲ့မငင်းစားလိုက်ပါနဲ့ကျောင်းမကြီးမရဘူးလွဲ့လွဲ့လွဲ့လို့အဲ့နဲ့လွဲ့လွဲ့ကျောင်းပြီးတော့ဆက်ကောင်းလားဟိုနားလည်းပေးပါခင်ဗျနားလည်းမပေးနိုင်ဘူးကျမဒါရင်စိတ်ဝင်စားကျမကိုလွန်းဟိုကျောင်းမကြီးမရတော့အရင်ကြီးကိုကျန်းတာပဲကျမကျောင်းမကြီးကျမမရတော့ကျောင်းမကြီးမရတော့ပါရဲ့ဟာပြေးသွားတာလေးဟာစိတ်မရင်ပါလေးမိလို့ရတော့အေးချမ်းမီတရှင်းနေရလို့တစစီကျိုးပဲ့မပြင်းနဲ့ဘောဘောပွားလေးကြီးသားကြီးသားတော့သာတူခုမကွင်းမဲကွင်းမဲဟဲ့ရှင်မလာလို့တော့နဲ့လားဟုတ်ဖင်ဖင်ကဖင်ဖင်ကဖင်ဖင်လောက်ပါဖင်ဖင်ကညွတ်လိုက်တာကလေးတွေအေးစေးစကားပြောတယ်ကျွန်တော်ရိုးရိုးရုံမလုံးနဲ့နော်အပြင်မှာပြောရင်ချင်ကြိုက်တယ်ချင်အောင်လည်းဝင်ပြောမအောင်ဝင်မှာတော့မဝင်ရိုးရိုးမလုံးနဲ့နော်မရအောင်ရိုးရိုးတော့မလုံးနဲ့ချင်ကျူးရင်ချင်ဖက်မှာနော်ဟုတ်လက်ကျူးရင်လက်ဖက်ဟုတ်မရှိရှိတာကျူးရင်ရောအဲ့ဒါကိုတိကနဲ့ကိုဖက်ဟောတိကနဲ့တော့မဖက်ပါနဲ့
ဟိုစကားအေးစေးထိုင်ပြောမပြောဟိုဟိုပါဘာယူပြီးမှဟိုပြောဒါမင်းကိတော့ဖြစ်နေတဲ့ခံတော့အော်လာပါစကားပြောဟိုစကားလေးပြောရုံပဲအော်အဖေရောလည်းဘာလို့ဒီဟိုယွယွတတပါဟိုမင်းမကဖြစ်ရင်တော့ကိုလည်းမတတ်နာအော်ပြောပါဦးဆိုဝင်ပြောဦးလားမပြောအပြင်မှာပြောမယ်အပြင်မှာပြောမယ်လာပါစကားလေးအေးဟိုလူကြီးတွေကမင်္ဂလာကိစ္စတွေစကားပြောနေခလေးတွေဟိုယင်းနီးအောင်တွေလက်လိုက်ဟိုစကားအေးစေးပြောရုံမလားဟိုင်းပြောဖို့လို့ဩဖေဖေဟိုညီမလေးဖေဖေကလွတ်လိုက်တာခလေးတွေအေးစေးစကားသွားပြောတဲ့သူတို့မင်္ဂလာကိစ္စစီစဉ်စရာရှိရစီစဉ်မယ်တဲ့အဲ့ဒါဆိုအပြင်မှာပဲပြောမယ်ဘာလို့ဘလို့ချောင်ပြောဖို့အေးလေချောင်လည်းမမပါဘူးအပြင်မှာပြောမှာလာလာထိုင်းဟိုကိုချစ်တယ်မလားမင်္ဂလာမဆောင်ရသေးဘူးနော်ရိုးရုံလုပ်ဖို့ကြံနေသိပါရဲ့ကိုကတန်ဖိုးထားပြီးသားဘာမှမဘူးနဲ့ဟိုမလူကြီးတွေကလေမင်္ဂလာကိစ္စအဆင်ပြေသွားလိမ့်အဲအဲ့ကြရင်ကိုတို့တွေကအေးဆေးပဲဟုတ်လားမင်္ဂလာကိစ္စအဆင်ပြေတယ်ဘာလို့ခိုင်းနေဝင်လာလဲမဟုတ်လေကိုကလွင်ကြံမျိုးလေလူကြီးတွေကအေးဆေးလွတ်လပ်စကားပြောအောင်ဆိုတော့လေမင်္ဂလာကိစ္စဆိုတော့ဟုတ်တယ်မလားဟိုဘာမှမဘူးနဲ့ဥမာစကားပြောနေချင်းချင်းနေကောင်းရင်လှမ်းခေါ်လိမ့်မယ်နော်ခဏလေးပဲခဏလေးပဲထားရိုးရုံမလုံးနဲ့နော်အဲ့မှာဒီမှာစီးမကြော်စည်းကြော်ရင်ဗာဖြစ်စည်းကြော်ဖြတ်ပြမှာလို့စည်းကြော်တော့စော်ကြည့်တာပေါ့ဖြတ်ပြမှာလားလာလိမ့်မယ်နော်စကားဘာလို့တိုးလာလဲဟုတ်ပါဘူးအေးနေပါဒီဘက်ကတဘိုးကိုက်လို့ပါအားရရအားမလဲကြပါဦးသားရမလေးသားဗာဖြစ်လို့လဲမလေးသားရအမေဘဝပြတ်သွားပြီသားရမင်းဗာဖြစ်လို့လဲလို့နေရောက်ခမတနာယူရလေအမေဟိုဒီမလို့လာနေတယ်။အော်လာရလို့ပါ။အော်မေရဲ့သူ့စံတော်ဖြည့်ဆည်းပေးလိုက်ပါ။အဲ့တော့အမေဖြည့်ဆည်းပြီးမှတစ်ခေါက်ပြန်လာမယ်နော်။ဒါတို့စောင့်နေမယ်အမေ။ဒီကုတို့ရပါတယ်တားရဲ့။တီရှူလေးကစောင့်ပါမလဲ။မလေးမအေဟိုမအေဟိုဆန္ဒဖြည့်ခိုင်းနားလား။မလေးမွေးရတို့နမနဲ့တားရဲ့။အော်မေရဲ့ဒီမှာအေးစစ်ခလေးစကားပြောတော့မေရလဲ။ဒါ။ဟာလေမင်းရောက်ခမလေး။မြန်မာနိုင်ငံမှာတဏှာယူပြိုင်မွေးရှင် तू စိတ်တသိစုတော့ပြနိုင်နေသားအဲ့လောက်တော့မလားမေဟာမေတို့ရေအမေမော်တာနဲ့ကျက်တိုံကြီးပါဟာသွားမယ်ဗျာပန်းညံတော့မေတို့အာရုံနောက်တယ်ဘူးလေဟာမြန်မာတာလို့တာလို့လွန်ပြေးကြဒီတဏှာယူရဲ့လက်ကနေအမေလည်းလွန်အမေလည်းလွန်အောင်ကြိုးစားမယ်အမေလည်းလွန်ဒုက္ခပဲငါပဲပြေးရပါမေပဲပြေးမလဲမိချုတ်သေးဖရိตุ๊ดมีอย่างส่องพี่တော့ฉันหนองเนี่ยปูเล่ยอ๋ออีเร่มีอ่ะแล้วเป็ดตัวไปมีทุกข์ป่ะฮะปูเล่ยอีเร่มีเป็ดตัวเบยอ่ะตั้วเลยอ่ะพยองไต่เนี่ยมีจิตกูไอ้แท้แท้ไปตั้วฮะปูเล่ยปูเล่ยไม่เปี้ยนแน่ลิมะโลอะแพ้อ้ายกุ๋งค้างไม่รู้ซ้ํามาเนี่ยปูเล่ยฮะเออปู่เลี้ยงฉันเอาเน้ยอกนี่ดิโหฮะอถาเป้นี่ด่าမျိုးก็တော့ซ้อผีโน้เจนี่ปู่เลี้ยงปู่เลี้ยงเน้เป๋เปี้ยมะเลมิฉุเต้อเอามาเลยเนี่ยฉ่าเลยอะตุยบะบิปู่เลี้ยงเล่นเนี่ยลิปู่เลี้ยงโหฉิดเด้สร้าหละเตียเตี้ยงเนี่ยเตี้ยงม้งเนี่ยสมมาจี้ตันปูเล่อาช่อดิปูเล่มาลุ้มเนี่ยลิปูเล่อ่ะอาช่อดิชิมะยุบมาเนาะชิมะยุบมาเนาะชิมะยุบชิมะยุบมาเนาะมะลิดิฉันเอาอเนียะเลยอฉิงคากองเลยอฉิงคากองเลยมะลุ้มมาเนี่ยกูมูมวยจิมาตองมามาเลยจิมาอยากจะตีซ้อล่ะเลยจ่าတော့ลิจิมานิดดิเลยอ่ะกูใจจ๋าเลยอะดิตีซ้อล่ะจ่าพี่ဆိုတာกูใจจ๋านี่มาบ่ရှင်ลุ้นน่ะอยู่เนี่ยတွေ့จิมาป่วยขึ้นเอาตีซ้อมาเลยแม้กูเลยเออพี่อะไรกะอีมะลุ้มมาเนี่ยเนาะกูเลยแหละเป็นเนี่ยมาไม่เป็นเนี่ยดูจ้อจุดิเปลี่ยนจิมาอะไรตะคามาอึดจงไม่ရှိปูเนาะตีล่ะไอ้ลุ้มผิดนี่ล่ะชอบไม่ปีนแหละปูเลยฮะမလို့အဖဲနဲ့အာအင်ကုန်ခန်းမလို့မနဲ့အာအင်ကုန်ခန်းနဲ့မိသွားရင်အာအင်ကအဲ့ဒီတက်ကုန်သွားနိုင်တယ်ရှင်းနှကောင်းကလည်းအာပြကိုအချိန်ကမလို့ပါဗျာမလို့အပြမခံနိုင်ဘူးနော်ဦးလေးမလည်းတို့ရွယ်ဟမ်နေဝင်ကန်နီးထွက်လာတဲ့ပဇွန်စီရောက်မလို့တက်တေကိုဘာတရားတက်နေကိုပဇွန်စီကျွေးနေတော့တာတက်တေအရွယ်နဲ့ဒုတိယဝေဒနာတွေပါလို့ခေါ်ဦးလေးရေရှင်းစမပြောနဲ့နော်ကျွန်မစိတ်နေနေပါလာပြီဟောမမောင်ကျမစိတ်ကုန်လာပြီနော်ရှင်ဦးလေးမလဲအတင်းကန်နဲ့ညင်းဆန်ညင်းပါပဲကျမမပြစ်နိုင်ဘူးဟာဒါကြီးတော့ကျမမပြစ်နိုင်ဟိုအကဲမဆန်းနဲ့နော်ကိုပွဲကြိုင်းပူလေးခေါင်းကစတော်ဘယ်ရီအောင်သပင်းတွေပါကျွတ်ထွက်သွားမယ်ပူလေးဒီမှာဖျားတကကြီး
ပါတော့ရှင်ကျမ်းမယ်လို့တော့မကျန်နဲ့နော်ကျမကအရှင်းနဲ့လူလောက်တာအသက်နဲ့လူလောက်တာမဟုတ်ဘူးကျမရဲ့ခန္ဓာကိုယ်ရောရရင်ရမယ်ကျမရင်ထဲကချက်ချင်းမြတ်တာတရားတွေကိုတော့ရှင်တီတသက်ပတုံးမများစီအောင်ဆိုတာဟုတ်လေအဲ့ဒီလိုပြောနေတာဝင်းမုံရွှေကြီးတိုင်းပဲကွာမျက်နာလေးကွာမလောက်အောင်ပြောနေလေ तू ကစိတ်ဝင်စားနေတာပဲကျမရဲ့ခန္ဓာကိုယ်ပဲရဟုတ်တယ်အချက်ကိုမရမရနိုင်ဘူးရတာယူမယ်ကိုယ့်ရဲ့ချစ်ချင်းမေတ္တာတရားထွက်ပြီးပြန်ကွင်းလို့မရသွားတိုက်ရှင်းလို့အချစ်ရှင်းမလို့လူလည်းရှင်းပူလေးရှင်းမတို့လာနဲ့နော်ပူလေးကျွန်မအရှင်းနဲ့အတန်နဲ့လဲမှာနော်ရှင်းရှင်းမတို့နဲ့ရှင်းမတို့နဲ့လို့ပြောပူလေးမရင်ရှင်းရှင်းမတို့ဟာမတို့နဲ့ပြောသူဟာသူ့ဝင်ကိုရှင်းလာမှာဆိုလို့ကျွန်မလာရတာပူလေးမလို့ပါနဲ့ရှင်းမလို့အဖဲအာမသုံးခြင်းရှင်းပါလို့အဲ့ဒီမာနေတာတမမာလုံနေရတာတော့ပူလို့ပါပူလေးရှင်းလက်ကြိုးချထားလိုက်အဲ့ပစိုးကြီးကိုတမမာမလို့ပူလေးဟမ်အလုံးနဲ့လို့ပေါ်ကြမှာနော်အလုံးနဲ့လို့ပြောနေတယ်နော်ပူလေးကျမလုံးဝမဖြစ်ခံနိုင်ဘူးပူလေးဟဲ့ပါလေမပြင်းနဲ့မပြင်းနဲ့နင်းမင်မပြင်းနဲ့မပြင်းနဲ့ပူလေးပြင်းမှာပဲရှင်ပြင်းမှာမပြင်းနဲ့လေပြင်းမှာပဲပူလေးပြင်းမှာပဲပူလေးပြင်းမှာပဲမပြင်းနဲ့လေပြင်းမှာပဲပူလေးပြင်းမှာပဲတော့ပါတော့ပြင်းမှာလေမပြင်းဟာဘယ်ဟာပူလေးမပြင်းနဲ့လေပူလေးတော့ပါပဲရှင်မလို့ပြင်းနေတာရောမပြင်းနဲ့အနေမြားလိုက်တာပူလေးအနေမြားလိုက်ပြင်းနဲ့ပြင်းပါပဲရှင်မရောပြင်းပါရှင်မလုံးနဲ့တော့ပုံမုံဝင်ရှင်မလုံးနဲ့လို့မြောင်မြောင်ပုံမုံဝင်အော်လို့အော်လို့ဒီတော့